မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ4ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့သခိုင်းတိုင်းခင်ဦးမြို့ပေါ်မှာစိုက်ကယ်စီးလာတဲ့တပ်ရဲမှုတအုပ်နဲ့တပ်သားတအုပ်ကိုတော်လိုင်းရဲဘော်များကပြစ်ခတ်တိုက်ခတ်ရာနှစ်ဦးစလုံးတေဆုံးပြီးတော့တနက်တလက်သိမ်းဆီးရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ3ရက်နေ့မနက်9:00နာရီခန့်မှာခင်ဦးမြို့ပေါ်မှာရှိတဲ့စေးရုံကြီးမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကတပ်ရဲမှုတအုပ်နဲ့တပ်သားတအုပ်တို့စိုက်ကယ်တစည်းနဲ့ခင်ဦးမြို့မှာဈေးဘက်ကိုထွက်လာတဲ့အချိန်မြို့ပေါ် UG ရဲဘော်များပကဖရဲဘော်များနဲ့ LDF ရဲဘော်များကအနီးကပ်ပစ်ခတ်တိုက်ခတ်ရာနှစ်ဦးစလုံးပွဲချင်းပြီးတေဆုံးခဲ့တယ်လို့သိရပါတယ်။တေဆုံးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားနှစ်ဦးစီကနေပြီးတော့ MA1 တနက်တလက်စိုက်ကယ်တစည်းနဲ့ဖုန်းတစ်လုံးကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။၎င်းပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားများရောက်ရှိလာပြီးတော့ပစ်ခတ်မှုဖြစ်ပွားခဲ့တဲ့နေရာမှာရှိတဲ့ပြည်သူပိုင်းနေအိမ်များကိုမိရှို့ဖျက်ဆီးကာပြည်သူ9ဦးကိုအကြောင်းမဲ့ဖမ်းဆီးသွားတယ်လို့သိရပါတယ်။နောက်ဆက်တွဲအနေနဲ့ပြစ်ခတ်မှုဖြစ်တဲ့ခင်ဦးဆေးရုံမီတာ100ဝန်းကျင်ကစစ်ခွေးတွေကပြည်သူပိုင်းနေအိမ်တွေကိုမီးရှို့နေတယ်ပြည်သူ9ဦးလည်းဖမ်းခံထားရတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့သခိုင်းတိုင်းသခိုင်းမြို့နယ်ကြောက်စဲကျေးရွာအနီးလမ်းလုံခြုံရေးယူနေတဲ့စစ်သားများကိုပြစ်ခတ်တိုက်ခတ်ရာ6ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ1ရက်နေ့မှာသခိုင်းမြို့နယ်ကြောက်စဲကျေးရွာအနီးလမ်းလုံခြုံရေးယူနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခတ်ရာစစ်ကောင်စီတပ်သား6ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်၎င်းပြစ်ခတ်တိုက်ခိုက်မှုအတွင်းမှာတော်လိုင်းရဲဘော်များအနှင်းငယ်ထိခိုက်မှုရှိပြီးတော့ M22 တနက်တလက် M16A4 တနက်တလက်ကားတစ်စီးကြီးပေါင်း5ခုလက်ပစ်ဗုံး2လုံး 7.62G 40တောင်းနဲ့ 5.56G 150တောင်းတော်လိုင်းရဲဘော်များဘက်ကဆုံးရှုံးခဲ့ရတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုတော်ဝင်တွတ်ပြီး Local PDF အဖွဲ့နဲ့ Generation Z Power GZP မန္တလေးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့် update သတင်းကတော့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖအဖွဲ့ဝင်အမျိုးသမီးတအုပ်မင်္ဂလာဆောင်နေတဲ့ပွဲကိုစစ်ကောင်စီက Jet Fighter လေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ဒရုသားအပါအဝင်15ဦးထက်မနည်းသေဆုံးပြီးတော့40ကျော်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သခိုင်းတိုင်းမင်းကင်းမြို့နယ်မတော်ကျေးရွာမှာပကဖအဖွဲ့ဝင်တအုပ်မင်္ဂလာဆောင်ပွဲကိုစစ်ကောင်စီကဇွန်လ3ရက်နေ့မနက်8:00နာရီခွဲမှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တော်လိုင်းရေးသတင်းအရင်းမြစ်ကအဲ့ဒီဘက်ကအင်တာနက်လိုင်းတွေမရတော့ဓာတ်ပုံတွေမရနိုင်သေးဘူးအခြေအနေကတော့အတော်ကိုစိုးတယ်ဗျတည်တဲ့သူတွေကတော့တစစီဖြစ်သွားတယ်ဒဏ်ရာရတဲ့သူတွေထဲမှာလည်းအရန်ပြင်းထန်တဲ့သူတွေပါတော့တေဆုံးသူအရေးအတွက်ကမြင့်တက်လာနိုင်တယ်လို့ပြောဆိုခဲ့ပါတယ်သတို့သားအပါဝင်တေဆုံးသူ20ကျော်အထိရှိကြောင်းသတင်းဖော်ပြထားကြောင်းနဲ့ဒဏ်ရာပြင်းထန်စွာရရှိသူများကိုအရေးပေါ်ဆေးကုသနေတယ်လို့သိရပါတယ်တေဆုံးသွားတဲ့ပကဖအဖွဲ့ဝင်သတို့သမီးရဲ့အမည်မှာဒေါင်းနီဖြစ်ပြီးတော့စစ်ကောင်စီကပေါင်900ဘုံနဲ့နှစ်ကြိမ်တိုင်လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်တေဆုံးသူများနဲ့ဒဏ်ရာရရှိသူများထဲမှာပွဲလာကြတဲ့ကလေးငယ်များအမျိုးသမီးများအပါအဝင်အရက်သားအများအပြားပါဝင်တယ်လို့သိရပါတယ်။သတင်းပေးတွေဒလန်တွေရှိလို့ဘုံကျဲတိုက်ခိုက်ခံရတာပေါ့ဗျာ။မဟုတ်ရင်ဘယ်သိပါမလဲ။ဒီကိစ္စကိုတေချာစုံစမ်းစစ်ဆေးတင်တယ်လို့ပွဲလာသူတူကပြောပါတယ်။စစ်ကောင်စီရဲ့ဘုံဟာထမင်းစားမန်းတက်အနီးမှာပောက်ကွဲခဲ့ခြင်းဖြစ်ပြီးတော့မတော်ရွာဟာစစ်ကောင်စီနယ်မြေစိုးမိုးထားတဲ့မင်းကင်းမြို့နဲ့မျက်နှာချင်းဆိုင်ချင်းတွင်းမြစ်တစ်ဖက်ကမ်းမှာတည်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မန္တလေးမြို့အောင်မြေသာဆန်မြို့နယ်စစ်ကောင်စီအုပ်စုရဲ့တိုင်းအဆင့်အခြေပြုရာတိုင်းကောင်စီရုံးနဲ့မနီမဝေး26လမ်းနဲ့63လမ်းတောင်းကအနန္တအင်တာနက်ဝန်ဆောင်မှုဆိုင်နဲ့ Sky Mobile ဖုန်းအယောင်းဆိုင်ကိုဇွန်လ2ရက်နေ့နေ့လယ်ပိုင်းကအနုချမ်းစီးပြီးတော့ဓမြတိုက်ခံရပြီးဖုန်းနဲ့ငွေသားတချို့ပါသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ2ရက်နေ့နေ့လယ်2နာရီလောက်မှာအဲ့ဒီမန္တလေးမြို့26လမ်းနဲ့63လမ်းတောင်းကဖုန်းဆိုင်တွေကိုဓားကင်တဲ့လူ2ဦးကစီးနေဝင်ရောက်ကဖုန်း10လုံးနဲ့ငွေကျပ်330လူရက်ပြီးတော့ဓမြတိုက်တာလို့ဆိုပါတယ်ဇွန်လ2ရက်နေ့နေ့လယ်2နာရီအောင်မြေသာဆန်မြို့နယ်63လမ်းနဲ့26လမ်းတောင်းမှာရှိတဲ့ Sky Mobile ဖုန်းဆိုင်ဓမြတိုက်ခံရတဲ့အတွက်စစ်ခွေးနဲ့အုပ်ကြီးတွေရောက်နေပြီးတော့စစ်ဆေးနေတယ်လို့သိရပါတယ်ကျွန်တော်တို့မြို့ကတရားဥပဒေစိုးမိုးချက်ပဲဗျာဓမြတွေကရဲမှရဲပဲလို့မန္တလေးမြေပြင်ကင်းထောက်မန္တလေး Revolution ကဖော်ပြထားပါတယ်အမည်မသိလူ2ဦးကဓားရှည်ကင်ဆောင်ကဆိုင်ထဲကိုဝင်ရောက်လာပြီးတော့ကောင်တာကိုဓားနဲ့ရိုက်ခွဲပြီးတော့ကောင်တာအတွင်းမှာရှိတဲ့ Redmi A3 ဖုန်း10လုံးဖုန်းဟောင်း2လုံးငွေကျပ်330ကိုလူရက်ယူဆောင်ပြီးတော့ဆိုင်ကယ်နဲ့မောင်းနှင်ပြီးတော့ထွက်ပြေးသွားတယ်လို့စစ်ကောင်စီအုပ်စုကသတင်းဖြန့်ပါတယ်ဓမြတိုက်ခံရတဲ့နေရာနဲ့မနေမဝေး26လမ်းပေါ်64လမ်းနဲ့65လမ်းကြားမှာစစ်ကောင်စီအုပ်စုရဲ့အမှတ်3ရဲစခန်းရှိတယ်လို့64လမ်းနဲ့24လမ်းတောင်းမှာစစ်ကောင်စီအုပ်စုရဲ့တိုင်းအဆင့်အခြေပြုရာတိုင်းကောင်စီရုံးရခင်က
တိုင်းအစိုးရယုံတည်ရှိတာဖြစ်တယ်လို့သိရပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်မှာမန္တလေးမြို့မှာလူတက်မှုလူရက်မှုခိုးမှုတွေဇက်တိုက်ဖြစ်ပွားနေပြီးတော့စစ်ကောင်စီအုပ်စုကကျူးလွန်တဲ့သူတွေကိုဖမ်းဆီးအရေးယူတာမရှိသလောက်နှဲပါနေတဲ့အတွက်ကြောက်ရွံ့ထိတ်လန့်စွာနဲ့နေထိုင်နေရတယ်လို့မန္တလေးမြို့ကန်တွေကပြောပါတယ်။တကြမ်းမတိုင်ခင်ပြီးခဲ့တဲ့မတ်လအတွင်းကလည်းမန္တလေးမြို့အောင်မြေတာဆန်မြို့နယ်ကရွှေပဒင်ကိုပသိမ်ကြီးရဲစခန်းကစစ်ကောင်စီအုပ်စုလက်အောက်ခံနယ်ရင်းရဲဥဆောင်တဲ့အဖွဲ့ကရဲယူနီဖောင်းတွေဝတ်ပြီးတော့ရွှေနှစ်ပိတ်သားကျော်ကိုဓမြတိုက်ခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးမြို့ချမ်းအေးတာဆန်မြို့နယ်ဘာထူးအားကစားကွင်းအနီး82လမ်းလမ်း30နဲ့32လမ်းကြားကစောက်လုပ်ရေးတိုက်ခန်းတွေမှာနေထိုင်တဲ့သူတွေကိုဇွန်လ9ရက်နေ့နောက်ဆုံးထားကဖယ်ရှားဖို့အတွက်စစ်ကောင်စီအုပ်စုကအကြောင်းကြားစာပို့ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ24ရက်ကနေဇွန်လ9ရက်နေ့အထိ15ရက်အတွင်းတိုက်ခန်းတွေကနေပြီးတော့ထွက်ခွာပေးရမယ်လို့ notice စာသတိပေးစာကိုစောက်လုပ်ရေးဝန်ကြီးဌာနဝန်ထမ်းတွေကမေလ24ရက်နေ့မှာလာပို့တာလို့ဆိုပါတယ်။အဲ့ဒီမန္တလေးမြို့82လမ်းလမ်း30နဲ့32လမ်းကြားကတိုက်ခန်းတွေကိုစောက်လုပ်ရေးဝန်ကြီးဌာနနဲ့နဝရက်စောက်လုပ်ရေးတို့က2003ခုနှစ်မှာပူးပေါင်းစောက်လုပ်ရောင်းချခဲ့တာလို့ဆိုပါတယ်။ဇွန်လ9ရက်နေ့မှာအပြီးပြောင်းရွှေ့ပေးရမယ်တိုက်ခန်းပေါင်း100ကျော်ရှိပြီးတော့အဲ့ဒီတိုက်ခန်းတွေဟာမြို့လေအချက်ချာကြတဲ့လူစီကားတဲ့နေရာတွေမှုလို့တိုက်ခန်းတစ်ခန်းကိုကျပ်သိန်းပေါင်း3500ဝန်းကျင်ဈေးပေါက်ကလူနေဆိုင်ကတစ်ခန်းကိုတစ်လငှားကငွေကျပ်9သိန်းဝန်းကျင်ရှိတယ်လို့ဆိုပါတယ်။ခိုင်မာပါတယ်ဒါတွေကတခုခုဖြစ်လေအစားပေးမှာရော်ကြီးပေးမှာဆိုပြီးတော့အဲ့ဒီလိုမျိုးတွေပြောပြီးမှရောင်းထားတာလို့အဲ့ဒီတိုက်ခန်းကိုဝယ်ယူပြီးဆယ်စုနှစ်နဲ့ချီနေထိုင်လာတဲ့သူတို့ကပြောပါတယ်စစ်ကောင်စီအုပ်စုက15ရက်အတွင်းအပြီးဖယ်ရှားခိုင်းတဲ့သတိပေးစာမှာ1955ခုနှစ်အစိုးရအိမ်ဥပစာနှင်ထုတ်ခြင်းအဥပဒေပုံမှန်3အရထွက်ခွာသွားရမယ်လို့ဖော်ပြထားရုံကလွဲပြီးဘာအကြောင်းပြချက်မှမပြောဘူးလို့လည်းတိုက်ခန်းမှာနေထိုင်သူတွေကပြောပါတယ်ဒါအပြင်သတိပေးစာပို့ပြီးတဲ့နောက်မေလ31ရက်နေ့ကတည်းကလျှက်စစ်မီတာတွေလာဖြုတ်သွားလို့တိုက်ခန်းမှာနေထိုင်သူတွေဟာမဖြစ်မနေပြောင်းရွှေ့ပေးနေကြတယ်လို့တိုက်ခန်းမှာနေထိုင်သူတို့ကပြောပါတယ်ဌာနဆိုင်ရာဘယ်သူမှလည်းမပါဘူးမီတာရုံးကလာပြီးတော့အကုန်လုံးကိုလာဖြုတ်သွားတယ်သူတို့ကဓာတ်ပုံရိုက်ရင်ဖမ်းမယ်စီးမယ်ဘာတွေအဲ့လိုမျိုးလဲချင်းချောက်သွားပါတယ်ပတ်မှတ်ထားတဲ့ရက်အတွင်းမပြောင်းရွှေ့ပါကဒီဟာတွေကလမ်းကိုပိတ်မယ်ပိတ်ပြီးတော့အဲ့ဒီလိုမျိုးစစ်တပ်ရဲနဲ့ထွေအုပ်တို့စီပင်တို့ပါပြီးတော့ဆွဲထုတ်မယ်လို့ချင်းချောက်တယ်လို့လဲတိုက်ခန်းပိုင်ရှင်တူကပြောပါတယ်ရော်ကြီးပေးတာနေရာအစားထိုးပေးတာမျိုးမရှိဘဲနဲ့ရုတ်တရက်နှင်ထုတ်နေတဲ့အတွက်အဲ့ဒီတိုက်ခန်းတွေမှာနေထိုင်တဲ့သူတွေအခက်အခဲကြုံနေရတယ်လို့တိုက်ခန်းမှာနေထိုင်သူတူကပြောပါတယ်ရော်ကြီးသုံးမဟုတ်နေရာအစားပေးတာတို့ဘာလို့ဆိုရင်တော့အဆင်ပြေတာပေါ့အခုကဘာမှမပေးပဲချက်ချင်းကြီးမောင်းထုတ်တာကြတော့လေဒုက္ခလည်းအရန်ရောက်တယ်လို့ပြောဆိုခဲ့ပါတယ်မန္တလေးမြို့မှာအင်္ဂါကတွေဟာလည်းမြင့်တက်နေပြီးတော့အိမ်ပိုင်ဘဝကနေအင်္ဂါဘဝကိုချက်ချင်းကြီးရောက်ရတော့မယ်အကြောင်းကိုတိုက်ခန်းပိုင်ရှင်တအုပ်ကအခုချိန်ကခွေးဖြစ်ပြီလေစဉ်းစားသာကြည့်လိုက်တော့ဝယ်နိုင်ဖို့ဆိုတာအဝေးကြီးငှားဖို့တောင်မလွယ်ဘူးအယောင်းဝယ်တွေကလည်းမကောင်းဘူးအကုန်လုံးအဖက်ဖက်ကနေကြက်တဲနေတာကိုလို့ပြောဆိုခဲ့ပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမန္တလေးမြို့ပေါ်ကအင်ဂျီအမြောက်အများကိုစစ်ကောင်စီအုပ်စုကကျူးကျော်တစိမ့်ကတ်ကဖယ်ရှားဖျက်ဆီးခဲ့တယ်လို့သိရပါတယ်လက်ရှိမှာလဲမန္တလေးမြို့နယ်ထိစပ်နေတဲ့ပသိမ်ကြီးမြို့နယ်နန်းဦးလွင်အုပ်စုကံကောက်ကုန်းတန်းစတဲ့ရွာတွေကထောင်ချီတဲ့နေအိမ်တွေကိုစစ်ကောင်စီအုပ်စုကဓာတ်အားလိုက်နဲ့မလွတ်ကင်းဘူးဆိုတဲ့အကြောင်းပြချက်နဲ့ဖျက်ဆီးနေတယ်လို့သိရပါတယ်2022ခုနှစ်ကလည်းမန္တလေးမြို့အမရပူရမြို့နယ်မြင့်ငယ်မြို့ကိုစစ်ကောင်စီအုပ်စုကမြို့လုံးကျွတ်ဖျက်ဆီးခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့အာနာသိန်းအကြမ်းဖက်စစ်ကောင်စီအုပ်စုကပြီးခဲ့တဲ့မတ်လအတွင်းမှာစစ်သားတဲ့အဖြစ်နဲ့စုဆောင်းခေါ်ဆောင်သွားတဲ့ဒရုံမြို့နယ်ကလူငယ်တအုပ်ဟာမတရားနယ်တိုက်ပွဲမှာတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီအုပ်စုကပြည်သူ့စစ်မှုထမ်းအပတ်စဉ်1ဆိုပြီးတော့တကြံမတိုင်ခင်ကစစ်သားတဲ့စုဆောင်းသွားတဲ့မန္တလေးတိုင်းဒရုံမြို့နယ်ကအသက်20ကျော်အရွယ်လူငယ်တအုပ်ကိုစစ်တင်တန်းပို့ခံရကအဲ့ဒီကနေတစ်ဆက်မေလ18ရက်နေ့မှာမရိယာမြို့နယ်တဲ့ထပ်မံပို့လွှတ်ခံရပြီးတဲ့နောက်တိုက်ပွဲမှာတေတာလို့ဆိုပါတယ်အဲ့ဒီဒရုံကလူငယ်ကိုစစ်ကောင်စီအုပ်စုကပသိမ်ကြီးမြို့နယ်ထဲမှာစစ်တင်တန်းပေးပြီးတဲ့နောက်အဲ့ဒီကနေမှတစ်ဆက်မရိယာနယ်ထဲကိုပို့လွှတ်ကမေလကုန်ပြီးခဲ့တဲ့ရက်ပိုင်းကမရိယာနယ်တဲ့စစ်ကောင်စီအုပ်စုနဲ့တော်လိုင်းတပ်တွေဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအဲ့ဒီလူငယ်ဟာစစ်ကောင်စီအုပ်စုအတွက်ပါဝင်တိုက်ခိုက်ပေးရင်းနဲ့တေတာလို့ဖြစ်စဉ်ကိုသိရှိခဲ့တဲ့လူတအုပ်ကပြောပါတယ်အဲ့ဒီလူငယ်ရဲ့အလောင်းကိုစစ်ကောင်စီအုပ်စုကမိသားစုထံကိုပြန်မပေးဘူးလို့လည်းဖြစ်စဉ်ကိုသိတဲ့သူကပြောပါတယ်မရိယာမှာကြာသွားတယ်လို့ပဲသိရတယ်မိသားစုတွေကိုအကြောင်းကြားတာပေါ့အဲ့ဒီကလေးနဲ့ပတ်သက်ပြီးတော့လာစားလည်းမရလိုက်ဘူးဘာခံစား권မှလည်းမရလိုက်ဘူးလို့သိရှိသူကပြောပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုကဒရုံနယ်ထဲမှာအပတ်စဉ်3အဖြစ်နဲ့စစ်သားတဲ့စုဆောင်းတာတွေဇက်တိုက်လှုပ်ဆောင်နေပြီးတော့အလွယ်တကူစစ်သားတဲ့စုဆောင်းလို့မရတာကြောင့်နေအိမ်တွေထဲထိကိုစီးနှင်းဝင်ရောက်ကလူငယ်တွေကိုလိုက်လံပေါ်တာဆွဲပြီးတော့ဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါတယ်လိုက်မဲ့သူဘယ်သူမှမရှိတော့အခုစစ်ကားတွေနဲ့အိမ်ရှိတွေအထိကိုလိုက်ဆွဲနေတာအကုန်လုံးကြောက်လန့်နေရတယ်လို့ဒေသခံနောက်တဦးကလည်းပြောပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုကဒရုံအပါဝင်မန္တလေးတိုင်းထဲမှာအပတ်စဉ်3အတွက်စစ်သားတဲ့စုဆောင်းနေလို့အပတ်စဉ်1တုံးကလို့မဲနိုင်ပြီးစနစ်တကျစုဆောင်းတာမျိုးမဟုတ်ပဲ
တွေ့သမျှလူငယ်တွေကိုတွေ့ရနေရမှာဖမ်းဆီးကရနိုင်တဲ့လောက်စစ်သားတွေစုဆောင်းနေတယ်လို့ဒေသခံတွေကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ